မင်္ဂလာနံနက်ခင်းပါများနေပြည်တော်မိုးလေဝသနဲ့ဆလာဝေရာညွှန်ကြားမှုဌာနမှာ2022ခုနှစ်ဇွန်လ22ရက်နေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့မနက်6:00နာရီခွဲချိန်တိုင်းထွာရရှိခဲ့တဲ့အနှိမ်ဆုံးပူချိန်များမှာနေပြည်တော်မှာ23ဒီဂရီဆယ်စီယပ်83ဒီဂရီဖာရင်ဟိုက်ရန်ကုန်မြို့မှာ24ဒီဂရီဆယ်စီယပ်85ဒီဂရီဖာရင်ဟိုက်နဲ့မန္တလေးမြို့မှာ29ဒီဂရီဆယ်စီယပ်81ဒီဂရီဖာရင်ဟိုက်တို့ဖြစ်ကြပါရယ်။ဒီကနေ့မနက်6နာရီခွဲချိန်မိုးလေဝသကြိုးလှုပ်ပါဖမ်းယုံရရှိတဲ့ပုံရကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာတည်ရင်တင့်တင့်မှာတည်ထူထပ်နေပါဗျ။မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအလဲပိုင်းဒေသတွေမှာတည်ရင်နှဲငယ်မှာတည်ရင်တင့်တင့်ဖြစ်တော့နေပြီ။ကြံ့ဒေသတွေမှာတည်ရင်တင့်တင့်မှာတည်ထူထပ်နေတာကိုတွေ့ရပါဗျ။မင်္ဂလာပင်လယ်ရောအချိန်တွေကတော့ကပလီပင်လယ်ပင်နဲ့မင်္ဂလာပင်လယ်တို့မှာမုတ်တုံလေးအာအတင်တင့်ရှိနေပါဗျ။မြန်မာပင်လယ်ပင်မှာလိုင်းတင်တင်ရှိပါမယ်။လိုင်းမြန်မာမြန်မာကမ်းရိုးတစ်ချောင်းနဲ့ကမ်းလွန်ပင်လယ်ပင်တို့မှာ၅ပေမှ၈ပေခန့်ရှိနိုင်ပါတယ်။ဒီကနေ့ညနေတည်းခမန်းချက်များအနေနဲ့ကတော့မကွေးတိုင်းဒေသကြီးမှာနေရာကွက်ကြ၊သကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကျကျချင်းပြည်နယ်၊သကိုင်းတိုင်းဒေသကြီးထပ်ပိုင်းရှမ်းပြည်နယ်၊ကယားပြည်နယ်၊ပဲခူးတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာနေရာစိတ်စိတ်နဲ့နေပြည်တော်ကချင်ပြည်နယ်ရခိုင်ပြည်နယ်ရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြမိုးထစ်ချုံရွာပြီးကချင်ပြည်နယ်နဲ့ရခိုင်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပါတယ်နေပြည်တော်နဲ့ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာမိုးတစ်ချိန်နှစ်ချိန်ထစ်ချုံရွာပါမယ်အမြင့်ဆုံးအချိန်မှာ37ဒီဂရီဆယ်စီယပ်88ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရန်ကုန်မြို့နယ်ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလဲမိုးတစ်ချိန်နှစ်ချိန်ထိချုံရောက်ပါမယ်အမြင့်ဆုံးအချိန်မှာ32ဒီဂရီဆယ်စီယပ်90ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်ဤတို့အတွက်ဒီကနေ့ညနေအထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ချုံရောက်ပါမယ်အမြင့်ဆုံးအချိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့ရက်အတွက်ခန့်မှန်းချက်အနေနဲ့ကတော့မုတ်တုံလေးအာတင်တင်ရှိပါမယ်အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသတင်းများပဲဖြစ်ပါတယ်ကိုစိတ်နှပြချမ်းမာချမ်းသာကြပါစေခင်ဗျာ